မားအဖွဲ့အစည်းဥပဒေအရအနည်းဆုံးအလုပ်သမားအယောက်30ရှိရင်အခြေခံအလုပ်သမားအဖွဲ့အစည်းစပြီးတော့ဖွဲ့စည်းနိုင်တယ်လို့ဆိုပါတယ်။အလုပ်သမားအဖွဲ့အစည်းတွေကအလုပ်သမားတွေရဲ့အခွင့်အရေးတွေကိုကာကွယ်စောင့်ရှောက်ပေးတာ။အလုပ်သမားအချင်းချင်းကြားအလုပ်သမားနဲ့အလုပ်ရှင်ကြားဆက်ဆံရေးတွေပိုပြီးတော့ကောင်းစေဖို့အတွက်လုပ်ပေးရတယ်လို့ဆိုပါတယ်။လက်ရှိရှိနေတဲ့2017အလုပ်သမားအဖွဲ့အစည်းဥပဒေတွေကဘလို့အချက်တွေကတော့တကယ်လက်တွေ့မှာကျဉ်းသုံးနေကြပြီ။ဘလို့အချက်တွေကတော့အားနည်းချက်တွေရှိနေသေးတယ်ဆိုတာရဲ့။အလုပ်သမားအရေးထိထိရောက်ဆောင်ရွက်ပေးနိုင်မဲ့အဖွဲ့အစည်းတွေပို့ပြီးတော့များလာဖို့အတွက်နယ်ပယ်အသီးသီးကအလုပ်သမားတွေအလုပ်သမားတွေကိုကူညီဆောင်ရွက်ပေးနေတဲ့အလုပ်သမားအဖွဲ့အစည်းကတာဝန်ရှိသူတွေလုပ်ငန်းရှင်တွေကိုဖိတ်ခေါ်ပြီးရေးကြီးအားကဗဟိုမြို့မှာဆွေးနွေးထားပါတယ်။အလုပ်သမားတိုင်းမှာအလုပ်သမားအခွင့်အရေးရှိပါတယ်။အလုပ်သမားတွေရဲ့အခွင့်အရေးကိုဆွေးနွေးဖို့ရေးကြီးအားကအမြဲအစဉ်သင့်ရှိနေပါတယ်ရှင်။အလုသမားသမဂ္ဂလို့အများခေါ်ကြတဲ့အလုသမားအဖွဲ့အစည်းတွေကြုံတွေ့နေရတဲ့ခက်ခဲပြဿနာတွေကိုဒီနေ့မှဆွေးနွေးဖို့အတွက်ဆက်ယုံအလုံယုံတဲ့ကုမ္ပဏီတွေမှာတာဝန်ထမ်းဆောင်နေတဲ့ဝန်ထမ်းတွေအလုသမားတွေအလုသမားအရေးကူညီဆောင်ရွက်ပေးနေတဲ့သူတွေဥပဒေရေးရာကျွမ်းကျင်သူတွေလုပ်ငန်းရှင်တွေအဲ့ဒါအပြင်ဥဆောင်ဆွေးနွေးမဲ့ဆရာသမားတွေကိုကျမတို့ဖိတ်ခေါ်ထားပါတယ်။ခုဆိုအားလုံးလည်းရောက်နေကြပြီဆိုတော့ကျမတို့ဒီနေ့ဆွေးနွေးပွဲကိုစတင်ပါပြီရှင်။ကျမတို့ရဲ့တက်ရောက်လာတဲ့သူတွေကိုဥဆောင်ဆွေးနွေးမဲ့ဆရာသမားတွေနဲ့အရင်ဆုံးမိတ်ဆက်ပေးကြပါတယ်ရှင်။ဟုတ်ပဲဆိုလိုမှာထိုင်နေရတာကတော့ဆရာဦးအောင်ငိမ့်ပါ။ဆရာကတော့ပဲခူးတိုင်းဒေသကြီးအလုပ်သမားညွှန်ကြားရေးဦးစီးဌာနတိုင်းဦးစီးမှုဖြစ်ပါတယ်။ကျမတို့အလဲမှာထိုင်နေရတာကတော့ဆရာမမဖြိုးဆန္ဒဆိုပါရှင့်။ဆရာမကတော့မြန်မာနိုင်ငံလုံးဆိုင်ရာအလုပ်သမားသမဂ္ဂများအဖွဲ့ချုပ် CDUM ရဲ့လက်ထောက်ထွေထွေအတွင်းမှုဖြစ်ပါတယ်။ဆရာမတို့ဖွဲ့ရတဲ့ဒီအလုပ်သမားရေးကိစ္စတွေကိုကြီးဆောင်ရွက်ပေးနေတာဖြစ်ပါတယ်ရှင့်။ဒီဘက်ဆုံးလုံးကျမပေးမှာထိုင်နေရတာကတော့ဆရာဦးကျော်စီရပါ။ဆရာကတော့ဥပဒေရေးရာကုစားရေးအဖွဲ့မြန်မာရဲ့တရားလွှတ်တော်ရှင်နေဖြစ်ပါတယ်ရှင့်။ဆိုတော့ကျမတို့ဒီနေ့စပြီးတော့မဆွေးနွေးခင်မှာအရင်ဆုံးလက်ရှိရှိနေတဲ့2017အလုပ်သမားအဖွဲ့အစည်းဥပဒေထဲမှာဘယ်လိုအချက်တွေပါနေလဲကျမတို့အလုပ်သမားတွေရဲ့အခွင့်အရေးတွေကိုကာကွယ်ဆောင်ရှောက်ဖို့အတွက်ဒီဥပဒေထဲမှာဘယ်လိုမျိုးအလုပ်သမားအဖွဲ့အစည်းတွေဖွဲ့စည်းနိုင်မယ်လို့ပါလဲဆိုတာကိုဗီဒီယိုလေးတစ်ခုနဲ့စပြီးတော့ပြောပြပေးချင်ပါတယ်ရှင့်အားလုံးပဲဒီဘက်ကတီဗီကိုကြည့်ပေးကြပါရှင့်အလုပ်သမားတွေရဲ့အခွင့်အရေးကာကွယ်ဖို့အလုပ်ရှင်အလုပ်သမားကြားကောင်းမွန်တဲ့ဆက်ဆံရေးတွေတိုးမြင့်စေဖို့နဲ့အလုသမားအဖွဲ့အစည်းတွေစနစ်တကျလွတ်လပ်စွာဖွဲ့စည်းဆောင်ရွက်ဖို့ဆိုတဲ့ရည်ရွယ်ချက်တွေနဲ့အလုသမားအဖွဲ့အစည်းဥပဒေကိုပြဋ္ဌာန်းခဲ့ပါတယ်။ဒီဥပဒေဟာပုဂ္ဂလိကနဲ့အစိုးရပိုင်လုပ်ငန်းတွေကအလုသမားတွေနဲ့သက်ဆိုင်ပါတယ်။ဒါပေမဲ့တက်မတော်ရဲ့ကိုယ်ကဲမှုအောက်မှာရှိတဲ့လက်နက်ကိုင်အဖွဲ့အစည်းတွေကတော့အကျုံးမဝင်ပါဘူး။အလုသမားတွေအနေနဲ့ကိုယ်ဆန္ဒအတိုင်းအလုသမားအဖွဲ့အစည်းတမကတွေမှာပါဝင်ခွင့်နှုတ်ထွက်ခွင့်ရှိပါတယ်။အလုသမားတူဟာအလုသမားအဖွဲ့အစည်းတစ်ခုထဲမှာပဲပါဝင်ခွင့်ရှိတာပါ။အခြေခံအလုသမားအဖွဲ့အစည်းတွေကိုလုပ်ငန်းခွင်ရဲ့အလုသမားဥယျာဉ်30နဲ့ဖွဲ့စည်းနိုင်ပါတယ်။အလုသမား30ထက်နည်းပါးခဲ့ပါကလုပ်ငန်းတူတဲ့အခြားလုပ်ငန်းခွင်ကအလုသမားတွေနဲ့ပူးပေါင်းဖွဲ့စည်းလို့ရပါတယ်။စုစုပေါင်းအလုသမားရဲ့10ရာခိုင်နှုန်းထက်မနည်းတဲ့သူတွေကထောက်ခံရပါမယ်။ဒီဥပဒေထဲမှာအလုသမားအဖွဲ့အစည်းအစီအစဉ်ရဲ့ဖွဲ့စည်းနိုင်တဲ့ပုံစံတွေအခွင့်အရေးနဲ့တာဝန်တွေစတာတွေကိုအသေးစိတ်ပြဋ္ဌာန်းထားပါတယ်။ကျမတို့ဒါကတော့2017အလုပ်သမားအဖွဲ့အစည်းဥပဒေကိုအချင်းချင်းပြောသွားတာပေါ့နော်။ကျမတို့ဒီနေ့ခင်မှာဆိုလို့ရှိရင်အလုပ်သမားတွေရဲ့ရပိုင်ခွင့်နဲ့အခွင့်အရေးတွေကိုတောင်းဆိုဖို့အတွက်လူမျိုးအလုပ်သမားအဖွဲ့အစည်းတွေကနေတဆင့်တောင်းဆိုတာရှိနေပါပြီ။ဥပဒေအရဆိုလဲဒါတရားဝင်ခွင့်ပြုထားတာလည်းရှိပါတယ်။ဆိုတော့အရင်ဆုံးကျမတို့ဒီနေ့ဆွေးနွေးပွဲကိုတက်ရောက်လာတဲ့သူတွေဘက်ကဒီလိုမျိုးအလုပ်ထဲမှာအလုပ်သမားအဖွဲ့အစည်းတွေဖွဲ့ဖို့အတွက်စဖွဲ့ဖို့ကြိုးစားနေတဲ့အချိန်မှာအခက်ခဲကြုံနေရရဆိုတဲ့သူတွေရဲ့အတွေ့အကြုံတွေကနေစပြီးကျမတို့ဆွေးနွေးပါမယ်ရှင်။အဲ့ဒီဘက်ကဆွေးနွေးမဲ့သူတွေကျမတို့လက်ထောင်ပြီးတော့အချက်ပြပေးပါရှင်။ဘယ်သူတွေစပြီးများဆွေးနွေးနိုင်မလဲရှင်။ဆရာမကိုမေးချင်တာက2017ခုနှစ်အလုံမောင်းဖွဲ့စည်းဥပဒေမှာအယောက်30ရှိရင်ဖွဲ့လို့ရတယ်လို့ပြောတယ်။ဒါပေမဲ့အဲ့ဒီမှာကျွန်တော်ဘာတွေ့ရလဲဆိုတော့ဆရာခိုင်နှုန်းထောက်ခံချက်ပေါ့။အယောက် 8,000 လောက်ရှိတဲ့စက်ရုံမှာလူအယောက် 800 ကထောက်ခံမှသာလျှင်ကျွန်တော်တို့ကဖွဲ့စည်းခွင့်ရမယ်။အဲ့ဒါဆိုတော့ကျွန်တော်ဒီလွတ်လပ်စွာတင်းမင်းဖွဲ့စည်းခွင့်ကိုဒီဆရာခိုင်နှုတ်ထောက်ခံချက်ကနေပြီးတော့ဒီလိုချိုးဖောက်နေသလားပေါ့နောက်တစ်ခုကဒီအလုံသမားဖွဲ့စည်းခွင့်နေကိုဒီဆရာခိုင်နှုတ်ထောက်ခံချက်ကနေဟန်တားနေလားတဲ့ပေါ့အဲပိတ်ပင်နေလားဆိုတာဆရာမအနေနဲ့ဆရာမကိုကျွန်တော်မေးချင်ပါတယ်ပေါ့ဟုတ်ကဲ့အာဒီမေးခွန်းအတွက်ကျေးဇူးတင်ပါတယ်ပေါ့နော်2017ခုနှစ်အလုံသမားဖွဲ့စည်းဥပဒေကြောက်ပေါ့ပေါ့နော်လွတ်လပ်စွာတင်းမင်းဖွဲ့စည်းခွင့်ရလာတယ်ဒါပေမဲ့သို့တော်ညာလည်းပဲဒီထဲမှာအခက်ခဲတွေနောက်ပြီးတော့တားဆီးချက်တွေကန့်သက်ချက်တွေအများကြီးရှိနေပါတယ်။အဲ့ထဲမှာကခုနကတော့ပြောတဲ့မေကုံးပေါ့နော်ဆရာခိုင်တော့ကအတိအကျပါပဲ။ဒါကလွတ်လပ်စွာအသင်းမင်းဖွဲ့စည်းခွင့်ပြဋ္ဌာန်းချက်မှ89ကိုအကန့်အသတ်ဖြစ်စေသောတွေးဖယ်စေသောအချက်ဖြစ်ပါတယ်။ဒါကြောင့်မို့လို့လည်းအခုဒီမှာ
အစိုးရအလို့ရှင်အလို့သမားသုံးဖွဲ့ဆိုင်ကနေပြီးတော့အလို့သမားအဖွဲ့အစည်းဥပဒေကိုပြန်လည်ပြင်ဆင်တဲ့နေရာမှာဆရာကိုင်းတော်ကိုဖြုတ်ဖို့ဆိုတဲ့ဟာကိုတော့ပနာမအဖြစ်သဘောတူညီချက်ရထားပါတယ်။ဒါပေမဲ့လွှတ်တော်ကိုတင်တဲ့အခါကျတော့နောက်ဆုံးအတည်ပြုမှာပဲစိတ်ချမှာပေါ့နော်။တေချာပေါ့ကိုဒီဟာကအကန့်အသတ်တားဆီးဖြစ်စေပါတယ်။ဟုတ်ကဲ့ကျေးဇူးပါဆရာမရှင်ဟုတ်။ကျမစောစောခေါ်တော့လက်ထောင်ထားတဲ့အမရှိရလေဟုတ်ဒီမှာနော်။မင်္ဂလာပါကျမမြင်ကြတာဗာလဲဆိုတော့ဟိုကျမတို့ကအခုအလုံးယုံမှာလှုပ်စတင်ဝင်ရောက်လုပ်ကြိုင်နေဆိုရင်ကျမတို့ကအသက်18နှစ်ပြည့်တယ်မှတ်ပုံတင်ရှိတယ်ဆိုပြီးလှုပ်ကြိုင်ဝင်ရှိပါတယ်ရှင်။ဒါပေမဲ့ကျမတို့အဖွဲ့အစည်းဖွဲ့တဲ့နေရာမှာတော့ဥဆောင်သူတွေကိုဥတွေကကျမတို့ကတ်တက်လိုက်တာရှိပါတယ်။အဲ့ဒါဗာလဲဆိုရင်အသက်22နှစ်ပြည့်ရမယ်လှုပ်သက်6လရှိရမယ်မှတ်ပုံတင်ဝင်ကြိုင်ဆောင်ထားတဲ့သူဖြစ်ရမယ်ဆိုပြီးတော့ကတ်တက်လိုက်တာဖြစ်ပါတယ်ရှင်။အဲ့တော့ကျမတို့ကလွတ်လပ်စွာသင်းမင်းဖွဲ့စည်းကိုဖွဲ့စည်းဖွဲ့လို့ရတယ်လူ30ရှိရင်ဖွဲ့လို့ရတယ်လို့ပြောထားပေမဲ့လည်းဒီအသက်ကိုကန့်တက်လိုက်တဲ့အခါမှာဟိုအခက်ခဲကိုအဖွဲ့အစည်းတွေမှာဖြစ်စေပါတယ်နောက်တစ်ခုကလှုပ်သက်ကိုကန့်တက်လိုက်တဲ့အခါမှာလည်းအဖွဲ့အစည်းကိုနောင်နှင်းစေပါတယ်အဲ့တော့ဒီလိုမျိုးဖြစ်နေတဲ့အပေါ်မှာဒီမှာရှိတဲ့လူကြီးမင်းတို့အနေနဲ့အဲဒီအပေါ်မှာလည်းဘယ်လိုမြင်ပါလဲတော်လို့ဖြေပေးစေချင်ပါတယ်ရှင်ဟုတ်ကဲ့ကျေးဇူးပါရှင်ဟုတ်ဆိုတော့ကျမတို့ဆရာဦးကျော်ဆရာကိုဖြေပေးစေချင်ပါတယ်ရှင်ဥပဒေအကြောင်းတရားအရဒီကိစ္စအပေါ်မှာဘယ်လိုများမြင်လဲရှင်တကယ်တကယ်ဆိုရင်တော့ကျွန်တော်တို့ကသက်18နှစ်ပြည့်ခဲ့ပြီဆိုရင်ဥပဒေပြဋ္ဌာန်းဥပဒေအရဆိုလဲဒါသဘောလွတ်လပ်စွာသဘောတူညီခွင့်လဲပေးနိုင်တယ်ဆုံးဖြတ်ခွင့်ပေးနိုင်တယ်ဒါဥပဒေသတ်မှတ်ထားရပေါ့နော်အဲ့တော့ကျွန်တော်မြင်ကတော့ဒီ shark ကတော့တကယ်တကယ်ဆိုရင်ကျွန်တော်တို့ second wave အနေနဲ့လို့တမားတွေပေါ်မှာထပ်ပြီးတော့ထိန်းချုပ်လိုက်တဲ့ control second wave လို့တော့ကျွန်တော်မြင်ပါရယ်ဗျဆရာဦးအမြင့်ရှင်ဆရာဦးကျော်စီကပြောထားတဲ့ပုံမှာလက်ခံလားရှင်ဆရာအနေနဲ့ဒီအဖွဲ့အစည်းကိုဥဆောင်ရမယ့်ပုံကိုယ်တွေမှာဒီရဲ့လုပ်ငန်းအတွေ့အကြုံရယ်နောက်ပြီးတော့ဒီစက်ရုံမှာချစ်တင်ချစ်ထိုက်တဲ့အတွေ့အကြုံလေးတွေရမှာEC ဆိုတာအသင်းဖွဲ့တွေရဲ့ခေါင်းဆောင်တွေပါပဲဒီ16နှစ်ဆိုတဲ့ဟာတည်းကခုနကသူတို့ရဲ့အတွေ့အကြုံရဒါဖြစ်တင်တယ်ဆိုတဲ့ဟာနဲ့ကိုတွေးပြီးတော့ဥပဒေကိုရေးဆွဲတဲ့ပုံစံတွေကရေးဆွဲတယ်လို့ကျွန်တော်မြင်တာပါဒါကျွန်တော်အမြင်ကိုရှင်းပြတာဖြစ်ပါတယ်ဆိုတော့ဒီနေ့ဖိတ်ထားတဲ့ထဲမှာဆိုလို့ရှိရင်ဒီအလုပ်ရှင်ကိုစားပြုတ်တက်လာတဲ့သူတွေလည်းရှိရနော်အလုပ်ရှင်တွေလည်းရှိရဆိုတော့ဆရာမရဲ့ဆွေးနွေးချက်ပေါ်မှာအမြင်လေးတစ်ခုလောက်ပြောပြပေးပါဦးဒီနေရာမှာကျွန်တော်အမြင်ပြောပါဆိုရင်ကျွန်တော်တို့ရှိမှာဘာဖြစ်နေလဲဆိုတော့ဒီစိုက်ဝင်မှာပဲဖြစ်ဖြစ်အလုပ်ဝင်မှာပဲဖြစ်ဖြစ်ဥပဒေနည်းဥပဒေကိုကျွန်တော်တို့ရဲ့တစ်ဖက်မှာရှိတဲ့ကျွန်တော်တို့ရဲ့အခြေခံအလုပ်သမားတွေတော်တော်များများကမသိကြဘူးတစ်ဖက်မှာကြတော့လေကျွန်တော်တို့ရှိမှာလာပြီးတော့ရင်းနှီးမြှုပ်နှံတဲ့ရင်းနှီးမြှုပ်နှံသူတွေကမသိတဲ့အပိုင်းတွေရှိတယ်ဒီပေါ်မှာအဓိကအကိုင်တွေဖြစ်ရှင်းတာကကျွန်တော်တို့ပြောတဲ့ HR manager တွေရှိတယ်သူတို့ရဲ့ဆောင်ရွက်ချက်တွေအချို့အပိုင်းမှာမှားနေတာတွေရှိတယ်သူတို့ရဲ့လုပ်ငန်းရှင်အလို့ကျဆောင်ရွက်တဲ့အပိုင်းတွေရှိရခါမှာဒီပြဿနာကြီးအများကြီးတက်လာတာကိုကျွန်တော်အနေနဲ့တွေ့ရတယ်။ဒါနံပါတ်1ချက်ပေါ့။နံပါတ်2ချက်ကပါဆိုတော့ကျွန်တော်နိုင်ငံလက်ရှိရေးဆွဲတာ2017ဥပဒေပေါ့နော်အလို့သမားဥပဒေ။ဒါကျွန်တော်တို့ကပြန်ဆန်ပြင်ဆင်ဖို့ဖြည့်ဆွက်ဖို့အချိန်တန်ပြီးတော့ကျွန်တော်အနေနဲ့မြင်တယ်။ဘာဆိုဥပဒေတည့်ရဆိုတာကကျွန်တော်တို့ကခိုင်ခိုင်မာမာတည်ကြလို့လေ။အဲ့ဥပဒေမှာဘာဖြစ်ဆိုတော့ဟိုအလို့ရှင်ဘက်ကိုရေးထားတာလားအလို့သမားဘက်ကိုရေးထားတာလားဆိုတော့ကျွန်တော်တို့ကတည်ကြကြတည်ဖို့လို့လေ။အခုကမဟုတ်ဘဲနဲ့ဟိုမရောက်ဒီမရောက်ဖြစ်တဲ့အပိုင်းတွေကြတော့ကျွန်တော်တို့ကဘာဖြစ်ဆိုတော့နောက်ဆုံးဘာတွေ့လဲဆိုတော့အလို့ရှင်နဲ့ကျွန်တော်တို့ဒီအလို့သမားတွေအခုကဘယ်သူဘက်ကိုရေးထားရလို့ထင်လဲဆရာရှင်2017ဥပဒေကိုရေးဆွဲတဲ့အချိန်မှာဥပဒေတစ်ခုပေါ်ပေါက်ရေးအတွက်ပဲအလောအစောတလင်ပေါ့နော်ရေးဆွဲခဲ့တယ်လို့ကျွန်တော်အမြင်နဲ့မြင်တယ်ဘာဖြစ်လို့စတာအလိုက်အတန်နေမပါဘူးဒီအနေထားပေါ့နော်အလုံးရှင်တွေဘက်ကလည်းမပါတယ်လို့အလို့သမားတွေဘက်ကလည်းမပါဘူးအားလုံးကိုကိုစားမပြီးတော့တွေ့အခုချိန်မှာဒီ issue ကအကြီးဖြစ်လာလို့ကျွန်တော်အနေနဲ့မြင်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးပါဆရာဆရာဦးကျော်ဆရာရှင်ဆောဆောကဆရာဆွေးနွေးသွားတဲ့အပေါ်မှာဒါဥပဒေရဲ့အားနည်းချက်ကတကယ်ပဲဒီလိုမျိုးဖြစ်နေရလားဆရာအနေနဲ့လည်းပြောပြပေးပါဟုတ်ပါရဲ့ဗျပထမဆုံးကျွန်တော်တို့ပြောရမှာဆရာပြောရတဲ့ဟာရမ်းမှန်တယ်ဘာကြောင့်လဲကျွန်တော်တို့ assessment တွေဘာတွေဘာမှမကောက်ခဲ့ဘူးနိုင်ငံတကာမှာဥပဒေလိုတဲ့အတွက်ကြောင့်ကျွန်တော်တို့မြန်မာနိုင်ငံမှာထပ်ပြီးတော့နိုင်ငံတကာနီးတူလိုက်ဆွဲတဲ့သဘောပုံစံမျိုးဖြစ်နေတယ်ဥပဒေတစ်ခုတော့ထွက်သွားတယ်အသက်ဝင်သလားဆိုတော့ရှိတဲ့ဥပဒေကိုပဲလိုက်နေရတယ်ပြီးရင်နောက်တစ်ချက်ကကျွန်တော်တို့ကတွတ်တော်ကနေရေးဆွဲရပြဋ္ဌာန်းလိုက်တယ်ဟုတ်ပြီအဲ့လိုရေးဆွဲဖို့အတွက်ဘယ်လောက်ထိသူတို့မှအတန်တွေနားထောင်ခဲ့ပြီလဲဆိုတာဒါလူပဲဒါပေမဲ့ဥပဒေထွက်သွားတယ်ဥပဒေထွက်လာရင်မြန်မာနိုင်ငံဥပဒေကတည်တည်ဖြစ်စေမတည်တည်ဖြစ်စေဒါကိုလိုက်နိုင်ရတော့မယ်လိုက်နိုင်ရမယ်ဆိုတော့ကျွန်တော်တို့ကဒီတိုက်ပြီးပါသွားတဲ့သဘောဖြစ်တဲ့အပေါ်မှာဒီဥပဒေတစ်ခုကကျွန်တော်အမြင်ကပြောပြမယ်ဆိုအလုံသမားတစ်ခုတည်းကိုပဲဖြစ်နေတာမဟုတ်ဘူးအလို့ရှင်ဖက်မှာလည်းအာဏာချက်တွေလည်းအများကြီးရှိနေတယ်။ဘာကြောင့်လဲဥပဒေမှာကိုယ်တိုင်တိတိကျပြဋ္ဌာန်းထားတာပုံစံမျိုးတိတိကျသတ်မှတ်ထားတာမရှိတဲ့အတွက်ကြောင့်ဒီဥပဒေကထပ်ပြီးတော့မပြင်သရွေ့ကတော့ဒီလိုပုံစံမျိုးပုတ်တိုက်မှုနဲ့သွားနေမှာပဲ။ဘာကြောင့်လဲဆိုတော့ကျွန်တော်တို့အလို့ရှင်ပဲဖြစ်ဖြစ်လို့သမားဖြစ်ဖြစ်အဓိကကျွန်တော်ဒီဥပဒေဟာအကျိုးစီးပွားတို့တက်ဖို့အတွက်ကိုဥတည်ထားတာဖြစ်တဲ့အတွက်ကြောင့်ဘုံတူညီချက်လည်းဂိုးတစ်ခုကလည်းတူနေတယ်ဒါပေမဲ့ဥပဒေကစောနာပြောရဲစီးနှောက်မှုအာမရှိဘူးတိကျသေချာမှုမရှိဘူးဆိုရင်တော့ကျွန်တော်တို့ကထပ်ပြီးတော့ဒီပြဿနာတွေတော့ထပ်ဖြစ်နေပါဦးမှာပဲဗျဟုတ်ဟုတ်ကဲ့ကျေးဇူးပါရှင်ဟုတ်ကျမတို့အခုဆွေးနွေးသွားတဲ့အချိန်ထိဒီအလုပ်ရှင်ဘက်ကဆွေးနွေးချက်တွေနောက်ပြီးတော့အလုပ်သမားတွေကြုံတွေ့နေရတဲ့ခက်ခဲတွေကျမတို့ကြားသိခဲ့ရတယ်အခုဒီနေ့ဆွေးနွေးပွဲမတိုင်ခင်မှာကျမတို့ရေးကြီးအဖွဲ့သားတွေကနေပြီးတော့ဒီအလုပ်တစ်ခုထဲမှာအလုပ်သမားတက်မကအဖွဲ့တွေက
she ran a machine, a pakwa charger tree, she molested out, say on loyal when any prison for your minion tarashi bar. Any video could mark Punjab is a marish. Say, Loyuma, Ludoma Tamaga, Bajashi didn't illuminate as well. Mina General Babulu, Tamagashi, General Rue, Ayave. The soldier of Lumu threw a child on us, a local car, my child there, Subari Union, my child there, same one out, the soldier. Soldier, the same one, the soldier of swing. Lodomari, having when they go long, the Mano Nebo Yadeva. Tamagamashi has only got a Longa, Chelegen and Chele, or Subali Daria, Chelegen and Chele, Seda Sula Moshida. Tamagashi, Subali Dana, Seda Moshido, Longa, the Longa Chale, Lugong Lady, Chele Damuriba, no, Moshido. Tamagashi, General Pioe Suere, Piro, Jabang Winnie Yare, Uriba Kanagone, Gonyare, Uri Cholone, Kanagone, General Yare. Tamagama Pogan as my to do seeming Tarare at Dino. Loware, Tulu Bure, Dime, Loware, Bama, Comlita Lumayau, Gutamaga Puebido at Pazaro, Tulu Dilu Biolish in Korea, Luma, Kangon in a timing like day, Tap Chitin Lam, Chitin Lata, Holam, Hola Surao, Narua Alamu, Piamu, Chabiagono, Gelu, Mahobu Solution, and Mahobu, Hodes in a Hodevo, Alumu, Lotin as Lom, Melotin, Melu. Guda Lucian, Marun, Suni Ramulo, Suni, Suni, Bid, Lode, Lodamari, Bo, Gangamo, Sasan Amulo. ตมกาชิยะตรวจตรุบลุမျိုးအလုတ်သမားအခွင့်အရေးတောင်းလို့ရတယ်ရပိုင်ခွင့်နဲ့တောင်းလို့ရတယ်ဆိုတော့သူတို့ဖြေသွားတာကျမတို့ကြားခဲ့ရတယ်ပေါ့နော်အခုကျမတို့ရဲ့ဒီဥဆောင်ဆွေးနွေးရမဲ့ဖြိုးစမ်းတာဆိုမေးချင်ပါတယ်ရှင်ကျမတို့ဥပဒေထဲမှာဆိုလို့ရှင်လေအလုတ်သမားအဖွဲ့အစည်းတွေရတီအလုတ်သမားအချင်းချင်းကြားဒါမှမဟုတ်အလုတ်သမားနဲ့လှုပ်ရှင်ကြားဆက်ဆံရေးကောင်းမွန်စေဖို့ဖွဲ့စ
ေအတွက်ကိုသူကအခွင့်အရေးနဲ့အကျိုးစီးပွားကိုကာကွယ်ဖို့အတွက်တင်မဟုတ်သူကမြင့်တင်ဖို့ပေါ့လက်ရှိတည်ဆဲဥပဒေထဲမှာအားနည်းချက်တွေရှိခဲ့ရင်အခွင့်အရေးတွေကအားနည်းခဲ့ရင်ဒီထက်ပိုပြီးတော့တိုးတက်ကောင်းမဖို့အတွက်ပေါ့နော်ဒါဒီအတွက်ကိုသူဒီဖွဲ့စည်းတာလည်းဖြစ်တယ်ဆိုတော့အဲ့ဒီလိုမျိုးရည်ရွယ်ချက်တွေကဒီဥပဒေထဲမှာမလွှမ်းခြုံနေဘူးဒါတစ်ခုရှိတယ်နောက်တစ်ခုကမူဝါဒကိုဆုံးဖြတ်ချက်ချမှတ်တဲ့သူတွေကဒီအလौသမားတွေနဲ့တိုက်ရိုက်သက်ဆိုင်မဲ့မူဝါဒတွေမှာဆုံးဖြတ်တဲ့အခါကျရင်အလौသမားတွေဒီသူတို့ဒီကိုသားပြုတဲ့အလौသမားလူဒန်းစားကိုထိခိုက်နစ်နာမှုမရှိအောင်သူတို့ဒီတက်ပြီးတော့ဒီ policy formulation ပေါ့မူကြမ်းရေးဆွဲတဲ့နေရာမှာသူတို့ဒီပါဝင်ဝင်ရှိဖို့လိုတယ်ပေါ့အဲ့လိုရည်ရွယ်ချက်တွေကကျတော့တွေးဖဲနေတယ်အဲ့တော့ဒီထဲမှာဘာပဲတွေးရမလဲဆိုရင်အလौသမားတမကကအလौရှင်နဲ့ဆက်ဆံရေးဒီပြေလည်အောင်တိဆောက်ဖို့ဆိုတဲ့အဲ့ဒီအနေထားကိုပဲတွားတွေးရမှာဖြစ်ပါတယ်ဘောင်အရန်ကျင်းလွန်ပါတယ်ဆရာဦးကျော်စေရအနေနဲ့လည်းဥရိရေးရအရာအကြံပေးပေးပါအောင်ရှင်ဒီအလौသမားခွင့်နဲ့ပတ်သက်ပြီးတော့တော့လည်းအလौရှင်ရဲ့ကြားမှာဖြစ်ပျက်နေတဲ့အငင်းပွားမှုနဲ့ပတ်သက်ပြီးတော့တိကျဖြည့်ရှင်းပြီးတော့ဘယ်သူ right ကိုမှမထိခိုက်ပဲကောင်းမွန်တဲ့အဖြေတစ်ခုကိုရဖို့အတွက်ဘယ်သူကင်တွယ်ဖြည့်ရှင်းမလဲဆိုတဲ့ဟာကြတော့ဥပဒေအစ်စ်မထွက်ခင်ကြားကလည်းမှဒါလူအချက်ပဲပေါ့နော်။ဟောဆရာမလို့တနည်းအားပြောမယ်ဆိုအခုအစ်စ်ရေးဆွဲဖို့ပြင်နေတယ်။နှစ်နှစ်လောက်တော့ရှိနေပြီလို့ဆရာမလို့ပြောထားတယ်ပေါ့နော်။အဲ့ဒီကြားကလည်းမှဖြစ်ပျက်မှုတွေကရောဒီတိုင်းထားမှလားဆိုတဲ့ question ကတော့ရှိရပေါ့နော်။အဲ့တော့ကျွန်တော်မြင်တာကတော့အဲဒီအလौသမားတမကအဖွဲ့တွေကရောပြီးရင်နောက်တစ်ချက်လက်ရှိအစိုးရဌာနတွေကရောဘာကြောင့်လဲဆိုတော့ကျွန်တော်2010ဥပဒေရဆိုရင်လူသမားအဖွဲ့အစည်းကိုပြည်ထောင်စုအစိုးရကအလေးထားစဉ်းစားပေးရမယ်ဆိုတဲ့စကားလုံးကကျွန်တော်အထူးထွေမှာပါပြီးသားအဲဒါကြောင့်တကယ်တည်းကကင်တွဲမယ်ဆိုပြည်ထောင်စုအစိုးရကနေပြီးလက်ရှိဒီဥပဒေတစ်ခုမထွက်ခင်မှာအစိုးရအနေနဲ့ကင်တွဲဖြည့်ရှင်းနိုင်လိမ့်မယ်လို့တော့ကျွန်တော်ထင်ပါတယ်ဗျဆရာဆရာဦးအောင်ရှင်ရှင်ဒီလိုမျိုးဥပဒေတစ်ခုဒီလိုမျိုးထွက်လာဖို့ဒီလိုမျိုးလှုပ်ဖို့အတွက်ကဘာကြောင့်ကြာတာများလဲရှင်ဆရာတော့ဒီလိုမျိုးအစိုးရကိုမေးခွန်းထုတ်ချင်တယ်ဆိုပြီးတော့ပြောလိုက်တယ်ပေါ့နော်ဥပဒေရေးဆွဲတဲ့ဟာပြင်ဆင်လာတဲ့လွတ်တော်ကပဲလောက်တာဆိုတော့လေအဲ့ဒီကြားထဲမှာဒီဆွေးနွေးထားတဲ့ချက်လက်တွေပြစ်ဆွဲခြင်းတဲ့အပိုင်းတွေကိုကျွန်တော်တို့ဒီဥပဒေကြံပေးတွေပြန်တောင်းရတယ်အဲ့ဒီမှာဥပဒေပြင်ဆင်တဲ့အဖွဲ့တွေမှာသူတို့စီစစ်တဲ့အဖွဲ့တွေရှိတယ်အဲ့ဒီကိုတင်ပြပြီးတော့ဒီဟာနဲ့ပတ်သက်ပြီးတော့သူပြန်ပြီးတော့ပြင်ဆင်ထားတဲ့ဟာတွေကိုအားလုံးစီစစ်ပြီးတော့ကျွန်တော်တို့ရှင်းနေချုပ်ယုံကနေတည်ပြုပြီးဆိုပြီးမှအဲ့လွတ်တော်ကိုပြန်ပြီးတင်သွင်းတာတွေလုပ်ရတာဆိုတော့ဒီ process တွေကအစင်းစင်းသွားတာဆိုတော့ကာလစကန်ချက်တွေနဲ့ကတော့ကျွန်တော်အတိအကျမသိဘူးလွတ်တော်ပိုင်းကဆောင်ရွက်ရတဲ့အပိုင်းဖြစ်နေတော့ဆိုတော့ကျွန်တော်တို့နောက်ထပ်ပေါ့နော်ဒီလိုမျိုးအလौသမားအဖွဲ့အစည်းတွေမှာပါတယ်ပါပြီးနောက်ပိုင်းမှာကိုယ့်ရဲ့လုပ်ငန်းခွင်ထဲမှာဘယ်လိုမျိုးတွေတွေးကြုံရလဲဒီလိုမျိုးတွေးကြုံရတဲ့သူတွေဘက်ကအသံတွေကိုကျွန်တော်နားထောင်ကြပါတယ်ဆိုတော့အဲ့ဒီသူတွေဘက်ကဘယ်သူတွေများပြောနိုင်မလဲရှင်ဟုတ်ကဲ့
ညီမအခုမေးချင်တာကတော့အခြေခံလုံတမအဖွဲ့စီဖွဲ့စည်းရဲ့အခါမှာအလုံတမတတ်မှတ်ကခေါင်းဆောင်လို့ယာထားတဲ့လူတွေအလုံထုတ်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးမေးချင်တာပေါ့နော်။ဥပမာပေါ့ဟိုလုပ်ငန်းခွင်တစ်ခုမှာပေါ့နော်အလုံတမတတ်မှတ်ကဖွဲ့ဖို့စ조사နေတယ်။စ조사နေရဲ့အနေထားမှာအလုံတမတတ်မှတ်ကခေါင်းဆောင်လို့ယာထားတဲ့လေးယောက်ကိုအလုံထုတ်ခံလိုက်ရတယ်။လုပ်ငန်းလိုအပ်ချက်နဲ့ကိုက်ညီပါခြင်းမရှိပါဘူးဆိုပြီးလုံထုတ်ခံရတယ်ပေါ့။သူတို့အနေထားနဲ့ကြတော့အမှအလုံထုတ်ခံရပြီဆိုရင်တခြားအလုံရဖို့အရင်ခက်ခဲသွားတယ်။ဘာဖြစ်လို့လဲဆိုတော့ဒီအလုံရှင်တွေကသူတို့ရဲ့မှတ်ပုံတင်နံပါတ်ရဲ့သူတို့ရဲ့ရုပ်တွေကိုဟိုဘယ်လိုပြအလုံရှင်များ group မှာသူတို့က share ပြီးသွားပြီလေ။ share ပြီးတော့ခက်ခဲတယ်။ခက်ခဲခါကြသူတို့ကမူလလုပ်ငန်းမှာသူတို့အလုံပြန်လဲရဖို့အတွက်ညှိတယ်ပေါ့နော်။အလားစယုံနေမှာညှိတဲ့အခါမှာအလုံတမဦးစီးတွေကဒီအလုတ်သမားကိုအလုတ်ပြန်ခံဖို့အတွက်အလုတ်ရှင်ကိုဖိအားပေးဖို့အစားပေါ့ဒီအလုတ်သမားကိုနစ်နာကြေးယူရန်လမ်းကြောင်းကိုပေးနေရတော်တော်များများမှာတွေ့ရတယ်အဘကြောင့်လဲပေါ့နော်ဆိုတော့ကျမတို့ဆရာဦးအောင်မြင့်ရှင်ဆရာသားဒီလိုညီမလေးလိုမျိုးအလုတ်ထုတ်ခံရတဲ့အလုတ်သမားတယောက်ဆရာသားဖြစ်နေဆရာဘာလုပ်မလဲရှင်ကျွန်တော်တို့ကတော့အလုတ်သမားညွှန်ကြားရေးဆိုတာအလုတ်ချပေးတဲ့ဌာနပြအလုတ်ချပေးတဲ့ဌာနကအလုတ်ကိုပဲကျွန်တော်တို့ကရစေချင်တာကျွန်တော်တို့အလုတ်ရစေချင်လို့ပဲ MIC တို့လိုဒီရင်းနှီးမြှုပ်နှံမှုကော်မရှင်နေနဲ့တွေးပြီးတော့ကွင်းဆင်းပြီးတော့အဲ့ဒီမှာပါပြီးအလုပ်ရဖို့အတွက်ကိုဒီလုပ်ငန်းရှင်တွေကိုဖိတ်ခေါ်ပြီးဆောင်ရွက်နေတဲ့ဌာနမျိုးလို့ကျွန်တော်အမြင်ဆိုရင်တော့အလုပ်ရတဲ့ဘက်ကိုပဲဥတည်ပြီးတော့ဆက်လက်လုပ်ငန်းဝင်တင်ပြမယ်လမ်းကြောင်းကိုပဲရွေးတင်ပြီးကျွန်တော်ဆောင်ရွက်ပေးမှာပဲကျေးဇူးပါရှင်ဟုတ်ဆက်စပ်ကျမတို့အလုပ်ရှင်ဗန်ချန်ဖြေသွားတဲ့ကိုပြန်မေးချင်ပါတယ်ဒီညီမလေးကပြောသွားတယ်ဒီလိုမျိုးအလုပ်ထုတ်ခံရတဲ့အလုပ်သမားတွေဆိုရှင်အလုပ်ရှင်တွေအချင်းချင်းပြန်ပြီးတော့ဒီလိုမျိုးပြောပြရဲဝေမျှရဲဝေမျှပြီးတော့တို့အလုံးမခံဘူးပြောရဲဆိုတာဒါအလုပ်ရှင်တွေဘက်ကရောအဲ့လိုမျိုးတကယ်ဟုတ်လားအခုအနေနဲ့ပြောပြပေးပါအောင်ရှင်အလုပ်ရှင်တွေဘက်ကတကယ်တော့ခုနညီမလေးပြောတဲ့အနေထားမှာဒီအဖွဲ့အစည်းမှာပါလို့အဲဒီရည်ရွယ်ချက်ရှိရှိနဲ့အလုပ်ထုတ်တယ်ပေါ့နော်အဲ့ဒါဆိုရင်တော့ဒါမဖြစ်တင်ပါဘူးဘာလို့မဖြစ်တင်လဲဆိုတော့ဟောတကယ်တော့အကိုရုဆိုတာလက်ရှိဒီနိုင်ငံမှာဒါရင်းနှီးမြှုပ်နှံမှုလာလို့လူပဲဖြစ်ဖြစ်အကိုရုရှိကဒီအလုပ်လုပ်နေတဲ့လူတွေပဲဖြစ်ဖြစ်အကိုနိုင်ငံမှာဥပဒေရှိတယ်နေဥပဒေရှိတယ်လိုက်နာဖို့လုပ်တယ်ဒီလိုပဲအလုပ်ရှင်တွေဘက်ကလည်းအခုဆိုရင်တော်တော်များများဒီနိုင်ငံခြားက investor တွေများပါတယ်အဲ့တော့အခုနိုင်ငံကိုလာရင်အခုနိုင်ငံဥတွေကိုလေးစားနိုင်လာဖို့တော့လိုတယ်အခုနိုင်ငံဥတွေတိုင်းလည်းသူတို့ဆောင်ရွက်ဖို့တော့လိုတယ်ဒါဟုတ်ဖြည့်ရှင်းဆောင်ရွက်တဲ့လူတွေပေါ်မှာပဲမူတည်မယ်လို့ထင်ပါတယ်ဆိုတော့ကျမတို့စစောပြောချင်လို့လက်ထောင်ထားတဲ့သူလည်းအများကြီးရှိတယ်နော်ဘယ်သူတွေများလဲမသိဘူးပြန်ထောင်ပေးပါအောင်ရှင်မသိချင်တာကတော့အခုတမတ်ကတွေပေါ်ပေါက်လာပြီဆိုရင်စက်ယုံတွေပြိတ်သွားတာကိုမြင်ရတယ်လူသမားအခွင့်အရေးကိုတည်လာပြီလူသမားကတောင်းလာပြီလဲဆိုလဲဆိုတော့လူသမားရဲ့ဒီခေါင်းဆောင်ပိုင်းတွေကဒီလှုပ်ရှင်တဲ့ဒန်းလူညီမအပြန်အလှန်ပြောဆိုမှုတွေဖြစ်လာတဲ့နောက်ပိုင်းမှာစက်ယုံတွေတော်တော်များပိတ်သွားကြတယ်ပိတ်ပြီးတော့အချိန်နှဲငယ်တွင်းမှာပဲအချိန်တိုတွင်းမှာပဲအဲ့စက်ယုံတွေပြန်ဖွင့်နေတာတွေ့ရတယ်သူတို့ရဲ့အကြောင်းပြချက်ကဘာလဲဆိုတော့စက်ယုံမကသူတို့ရဲ့အရှုံးပေါ်လို့ဆိုပြီးတော့ပြောတယ်အရှုံးပေါ်တယ်လို့ပြောပြီးတော့လာအနှဲငယ်အချိန်တိုတွင်းမှာပြန်ပြီးဖွင့်တယ်ဖွင့်ပြီးတော့ဒီအဲ့လူသမားတွေကိုလည်းပြန်မခေါ်တော့ဘူးစက်ယုံမလူအစ်စ်တွေပြန်ခန့်ခံပြီးတော့ဒီလူတွေကိုလည်းဒီဆက်ယုံမှာတတ်မှတ်ကလုံနေပါတယ်ဆိုတဲ့ဟာကိုလေလုပ်ငန်းရှင်အကုံတဲ့အတင်းနေမှာအကုန်လုံးသူကထည့်ပြီးတော့ဓာတ်ပုံနေတဲ့ပို့လိုက်တယ်ဒီလူတွေမှာအခက်အခဲဖြစ်သွားတယ်ဒါကိုအစိုးရတည့်ရနေနဲ့တကယ်ပဲသူတို့အရှုံးပေါ်တာလားတကယ်ပဲအတတ်မှတ်ကကိုဖြိုခွဲကျင်တာလားဒါကိုတိတ်တာဆေးစစ်စစ်ကျင်တယ်ညီမကအဲ့လားလေးကိုသိကျင်မှာဟုတ်ကဲ့ကျေးဇူးပါရှင်ဆိုတော့ကျမတို့ဆရာဦးကျော်စင်ရရှင်ဒီလိုမျိုးဆက်ယုံတွေကဖွင့်လိုက်ပိတ်လိုက်လောက်တာဥပဒေရဲ့ဘလို့အားနည်းချက်တွေကြောင့်လဲဒါကဒီလိုပဲအလွယ်တကူလုပ်လို့ရတာမျိုးလားဆရာတကယ်တကယ်ကတော့ကျွန်တော်ဥပဒေအရပြန်ပြောမယ်ဆိုစက်ရုံမြန်မာနိုင်ငံတွင်းမှာဘာလုပ်ငန်းပဲဖြစ်ဖြစ်ပေါ့နော်အခုဖွင့်လိုက်အခုပြည်လိုက်လုပ်လို့တော့မရပါဘူးကျွန်တော်တို့အလုပ်တစ်ခုပိတ်တော့မယ်ဆိုခဲ့ရင်ဘာကြောင့်ပိတ်မလဲဆိုတော့ကျွန်တော်တို့2011ဥပဒေမှာလည်းပါပြီးသားပါဗျအလုပ်ပိတ်သိမ့်မယ်ဆိုရင်အလုပ်သမားတွေကိုအတီးပေးကြောင်းကြားပေးရမယ်အလုပ်သမားအဖွဲ့အစည်းကိုအတီးပေးကြောင်းကြားပေးရမယ်ဆိုတော့ကျွန်တော်တို့အလုပ်သမားဘက်ကနားစွန့်နိုင်တာအဲ့တစ်ချက်ပဲရှိရဗျအဲ့ဒါကြောင့်ကျွန်တော်တို့ကနေပြီးတော့အခုပြန်လည်းအသက်ဆွဲတဲ့အချိန်မှာဆရာမပြောတဲ့အချက်တွေကိုလည်းပြန်ပြီးထည့်ဖို့လိုမယ်လို့လည်းကျွန်တော်ထင်တယ်ပေါ့နော်ကျမတို့ဒီအလုပ်ရှင်နဲ့အလုပ်သမားတွေကြားမှာမပြေလည်မှုတွေဖြစ်လာတဲ့အခါမှာအလုပ်သမားဖွဲ့စည်းရာဂျားဝင်ပြီးတော့ဖြည့်ရှင်းပေးလို့အဆင်ပြေသွားတဲ့ဥပမာတွေလည်းရှိနေပါတယ်။အခုအဲ့ဒီအကြောင်းဗီဒီယိုလေးကိုကျမနဲ့အတူတူကြည့်ကြရအောင်ပါရှင်။ဆက်ရုံအလုပ်ရုံပိုင်းရှင်တွေနဲ့အလုပ်သမားအဖွဲ့အစည်းတွေပြေလည်မှုရနေတဲ့အခြေအနေဆိုတာကနေပါလှပါတယ်။ညာသောအဖြစ်အလုတ်သမားအဖွဲ့အစည်းဆိုရင်အလုတ်ရှင်တွေဘက်ကကြည်ဖြူဖို့ခက်တယ်လို့ပဲအလုတ်သမားတွေဘက်ကလည်းအလုတ်ရှင်တွေရဲ့ညှိနှိုင်းမှုကြောင့်အလုတ်ထိကိုက်မှာစိုးရိမ်တာတွေရှိပါတယ်။စောင့်ဝင်ကားသားတော့စောင့်နေမှာ OD တွေမတရားဆင်းရတယ်ပြီးသွားလို့ရှင်အထဲတွေဆိုလဲဆန်းကျင်တွေမတရားတောင်းတယ်နောက်ပြီးသွားလို့ရှင်ရရမရရချုပ်ဆိုအင်းသားတွေပါသွားဖို့တောင်မှတော်တော်ခက်ခဲရှိရပေါ့နော်ပိတ်ရက်တွေဆိုလဲမနာရလိုင်းနဲ့ပြန်လဲမပြောရဘူးအဲ့ဒီအချိန်ကဖွဲ့စည်းရလဲမရှိဖွဲ့စည်းစွာဘာမှန်းလဲကျမတို့အနေနဲ့မသိဘူးပေါ့
လိုင်းနာယာမြို့နယ်တွေကအထည်ကျုပ်စက်ရုံမှာ6နှစ်တာအလုံးလောက်ကိုင်ခဲ့တဲ့မအီအီလိုင်းမှာအလုံးဝင်ကားစစက်ရုံထဲမှာအခွင့်အရေးချိုးဖောက်ခံရတဲ့အခြေအနေတွေကိုပြန်ပြောပြနေတာပါလုံးဝအခွင့်အရေးချိုးဖောက်တယ်လို့ပြောရင်တော့ကြီးပဲဖြစ်မှာကျမတို့ကဘာမှမသိဘူးလေအဓိကကတော့ကျမတို့ကအလုပ်ရတယ်အလုပ်ထဲမှာသူတောင်းတဲ့ဆန်ချိန်မရရအဲ့လိုမျိုးပေါ့စိတ်ပင်ပန်းလူပင်ပန်းလောက်ရတာပဲရှိတယ်အဲ့ဒါအခွင့်အရေးတွေရဖို့အတွက်ဘယ်လိုလုပ်ရမလဲဘာတွေကငါတို့အခွင့်အရေးလဲဆိုတော့အဲ့ချိန်တုန်းကတော့ဘာမှမသိဘူးစက်ရုံတွင်ဒီလိုအခွင့်အရေးချိုးဖောက်ခံရမှုတွေကြောင့်အချိန်ချင်းဆန္ဒပြတောင်းဆိုမှုတွေထွက်လုပ်ခဲ့ကြပါတယ်စက်ရုံအပြင်ထွက်ပြီးဆန္ဒပြလိုက်ညနိုင်ပေးမယ်ဆိုတာကြောင့်စက်ရုံတွင်ပြန်ဝင်လိုက်တဲ့၄ချိန်လောက်ဖြစ်ခဲ့ပါတယ်အဲ့နောက်မှာတော့အလုတ်သမားအဖွဲ့အစည်းတစ်ခုဖွဲ့ပြီးအခွင့်အရေးတွေတောင်းဆိုရမယ်ဆိုတာသိလာကြပါတယ်။အလုတ်သမားအဖွဲ့အစည်းဆိုတာပေါ်ပေါက်လာပြီးတဲ့နောက်ပိုင်းမှာတော့စိန်ခေါ်မှုတွေနဲ့စတင်ကြုံတွေ့ရပါတော့တယ်။ဒါနဲ့ဘာဖြစ်လဲဆိုတော့အလုတ်သမားအဖွဲ့အစည်းရှိတာအလုပ်ရှင်တော်တော်များများမကြိုက်ဘူး။အခွင့်အရေးတွေနဲ့ဆိုင်ရာတွေမပေးချင်ဘူး။ကျွန်တော်တို့အင်တာသွားဆိုအင်တာသွားလို့အနောက်ကနေလိုက်ပြီးတော့စောင့်ကြည့်တယ်။အဖွဲ့အစည်းကိုလည်းသူတို့မလိုချင်တဲ့အတွက်မျိုးမျိုးပေါ့နော်။ခေါင်းဆောင်တွေကိုအပြစ်မကြီးအပြစ်ရှာတဲ့ဟာတွေလည်းလုပ်တယ်ပေါ့။ဒါပေမဲ့အလုတ်သမားအဖွဲ့အစည်းဖွဲ့စည်းပြီးတဲ့နောက်ပိုင်းမှာတော့တိတာတဲ့ပြောင်းလဲမှုတွေဖြစ်လာသလိုအလုတ်ရှင်နဲ့ပြေလည်အောင်လဲစ조사လာနိုင်ခဲ့ပါတယ်။ဥပဒေအရလုံတက်ခွင့်ဆိုစနစ်ပြည့်ပြီးဆယ်ရက်ရမယ်ဆိုဒါတွေသူဘေးတယ်။ဗတိတ်နဲ့ဘေးရမယ့်ဟာတွေကိုလည်းပြန်အန်းတယ်။ရခင်မဘေးခဲ့တဲ့ဟာလူမှုခုလုံရေးစမတ်ကတ်ရှိပြီးတော့ခုလုံရေးကိုသွားပြလို့ချင်းအဲဆေးလက်မှတ်တင်ရလားမရလားလည်းမသိဘူး။ဒါဥပဒေပါခံစားခွင့်တွေကိုအလုတ်သမားတွေကမသိတဲ့အခါကျတော့မရဘူးပေါ့။ဒါနဲ့အဲ့လိုဖြစ်ပြီးတဲ့နောက်ပိုင်းမှာတော့ဗတိတ်တွေနဲ့ပြန်ပေးတယ်။ခွင့်ရမှန်သမျှကိုလည်းအကုန်ပြန်ပေးတယ်ဆိုရင်တော့အကုန်လုံးကတော့ဟိုတိတိတတ်တာပြောင်းလဲသွားတယ်ပေါ့နော်။အခုဆိုရင်တော့အလုတ်ရှင်နဲ့အလုတ်သမားအဖွဲ့အစည်းပြည်လည်မှုရနေတဲ့စက်ရုံအနေငယ်တွေမှာမှမအီအီလိုင်းတို့စက်ရုံကလည်းတစ်ခုအပါအဝင်ဖြစ်နေပါပြီ။ဒီကြောက်နေတဲ့ညီပုံမောင်မားတွေကိုပြောပြချင်တာပေါ့နော်ကျမတို့လည်းစားလို့တဲ့အချိန်တော့အရန်ကြောက်တာဟိုအလုပ်ရှင်တော်တော်များများကတော့ချင်းချောက်တယ်နင်တို့လုံလို့ချင်းနင်တို့ငါတို့ကဟိုဒီနင်တို့ပုံဓာတ်ပုံနေနဲ့တခြားမှာအလုပ်လျှောက်လို့မရအောင်တင်းမယ်ဆိုအလုပ်သမားတွေကအရန်ကြောက်ကြတယ်ကျမတို့လုပ်ခဲ့တဲ့အချိန်နဲ့အခုအနေထားနဲ့ဆိုရင်တော့တော်တော်ဘယ်လိုပြောမလဲလမ်းပွင့်နေတဲ့အနေထားဖြစ်နေပြီပေါ့ကိုကအခွင့်အရေးမရလို့လုပ်ချင်တယ်အများအတွက်လည်းလုပ်ပေးချင်တယ်ဆိုရင်ဘာမှကြောက်စရာမလိုဘူးဆိုတာလည်းပြောချင်တယ်ဟုတ်ကဲ့ပါအခုဒီဗီဒီယိုထဲမှာဆိုရင်တော့ဒီလိုမျိုးအလုသမားအဖွဲ့အစည်းတွေကြောင့်အလုသမားတွေရဲ့အခွင့်အရေးတွေပိုရလာတာနောက်ပြီးတော့တောင်းဆိုခွင့်တွေရလာတာအဲ့ဒါအကြောင်းမို့လို့ဒီအလုသမားအဖွဲ့အစည်းတွေရှိတာကောင်းနေဆိုပြီးတော့ဒီမှာတော့ဖြည့်သွားရဲပေါ့နော်ကျွန်တော်ဒီနေ့ဆွေးနွေးပွဲထဲမှာလှုပ်ရှင်နေလဲဖိတ်ထားတာရှိပါတယ်ဆိုတော့အလုရှင်တွေကိုကျွန်မမေးချင်ပါတယ်ရှင်ကိုယ့်ရဲ့အလုထဲမှာအလုသမားအဖွဲ့အစည်းရှိတာနဲ့မရှိတာမှာဘာကွာခြားချက်တွေရှိမလဲအဲ့ဒါတရားတော့ဘယ်သူများဖြည့်ပေးမလဲမသိဘူးရှင်ဟုတ်ကျမတို့ကလုပ်ငန်းတစ်ခုကိုစတင်လုပ်တဲ့ချိန်မှာအလုပ်သမားနဲ့အလုပ်ရှင်ဆိုတာကတော့လက်ရိုက်ထိတွေ့မှုရှိပါတယ်။အဖွဲ့အစည်းတစ်ခုပဲဖြစ်ဖြစ်ဒေသတစ်ခုမှာနိုင်ငံတစ်ခုမှာဖြစ်အလုပ်တစ်ခုမှာဖြစ်ဖြစ်သူ့အဖွဲ့အစည်းပုံနဲ့သူ့စီမင်းသူ့ဥပဒေဆိုတာတော့အဖက်ဖက်မှာလိုအပ်ပါတယ်ရှင်။ဒီစီးတွေပေါင်းတွေရှိတဲ့အခါကျရင်ကိုစီးသူ့စီးအသေးချာထိမ့်ထိမ့်တိတ်တိတ်နဲ့ထထလိုက်လိုက်လှုပ်ကြမယ်ဆိုရင်တော့တဦးတစ်ဖက်အကျိုးစီးနိုင်တယ်လို့ဒါကြောင့်ဒီဥပဒေနဲ့ဒီအဖွဲ့အစည်းကရှိတဲ့တယ်လို့ကျမတို့တင်ပြချင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ကျမတို့ဒီနေ့တက်လာတဲ့အလုပ်ရှင်တွေဘက်မှာရောကိုယ့်ရဲ့အလုပ်ထဲမှာအလုပ်သမားဖွဲ့စည်းရှိနေတဲ့သူတွေများပါလားမသိဘူးရှင်ကျမကအထည်ချုပ်လုပ်ငန်းလုပ်ကင်ပါတယ်အထည်ချုပ်လုပ်ငန်းကလူဝန်ထမ်းဦးရေ360နဲ့400ကျားရှိပါတယ်ရှင်360နဲ့400ကျားဆိုတော့စက်ရုံမှာအလုပ်သမားဖွဲ့စည်းရှိလားရှင်ရှိပါတယ်ရှင်စက်ရုံမှာအလုပ်သမားဖွဲ့စည်းရှိပါတယ်အလုံးမလုံးတဲ့ဝန်ထမ်းအများစုသည်ပြဿနာတက်သွားတဲ့အများစုသည်ဒီဟာတွေကိုတောင်းဆိုမှုတွေများကြပါတယ်အဲ့ဒီခါကျတော့ကျမတို့ကပြန်ညှိနှိုင်းပြီးတော့ကျမတို့အဖွဲ့နဲ့သူတို့အဖွဲ့နဲ့ပြန်ညှိနှိုင်းပြီးတော့ဖွဲ့ပေးရပါတယ်အထည်ချုပ်လုပ်ငန်းရဲ့ဝန်ထမ်းအများစုသည်ပညာရေးမှာဆုံးကမ်းမတိုင်တဲ့သူတွေပုံများပါတယ်အဲ့ဒီခါကျတော့ကျမတို့လုပ်ငန်းရှင်တွေနဲ့ပြန်ရှင်းပြပြီးတော့အလုပ်သမားတမကဆိုပြီးအဖွဲ့စည်းပြီးတော့ဘာတွေအလုပ်သမားဘက်ကလည်းလိုအပ်တယ်အလုပ်ရှင်ဘက်ကလည်းလိုအပ်တယ်ဆိုပြီးတော့ကျမတို့ညှိနှိုင်းပြီးပြန်လည်းဖွဲ့စည်းရပါတယ်ရှင်ဟုတ်ကဲ့ကျေးဇူးပါရှင်ဒီလိုမျိုးသတင်းချက်လက်တွေလူမျိုးရပိုင်ခွင့်အခွင့်အရေးတွေတည်ထားဖို့ကဘယ်ဌာနတွေဘယ်သူတွေကလုပ်ပေးဖို့လိုအပ်တာမျိုးလဲရှင်မြန်မာနိုင်ငံမှာအလုပ်လုပ်တဲ့အသက်အရွယ်ကျမတို့20အခုပေါ့အလုပ်ကန်ရှိနေတာ22တန်းရှိသွားပြီဒါပေမဲ့ကျမတို့အလုပ်သမားအဖွဲ့ချုပ်တွေရဲ့လွှမ်းခြုံမှုကအခုက3သိန်းတောင်မပြည့်သေးပါဘူးတကယ်အသိပညာပေးပေးနိုင်တာဆိုတော့အများကြီးကိုကျမတို့လိုအပ်နေပါသေးတယ်ဥပဒေကိုမှန်တယ်အလုပ်သမားဝန်ကြီးဌာနကရေးဆွဲထားတယ်လွှတ်တော်ကဒီပြုလိုက်တယ်ဒါပေမဲ့သို့တော်လည်းပဲဒီထဲမှာနိုင်ငံဝန်ထမ်းတွေအစိုးရဝန်ထမ်းတွေဒီဥပဒေကိုစီးကျက်တဲ့အလုပ်သမားဦးစီးမှုတွေအနေနဲ့ကလည်းဥပဒေကိုကျွမ်းကျင်ပိုင်နိုင်စွာသိရှိနားလည်ဖို့လေသူတို့ကိုယ်၌ကအသိပညာပေးလုပ်ငန်းစဉ်လိုအပ်ပါတယ်
So biar mira cungya mesuhin, alu mah tahu yang sihir, soya alu sih, alu tu mah tahu mesuhin, alu mah tahu yang sihir. Cuma lo tahu mesuhin kan ibu, alu bukan soalnya jaya mah cipta. Jadi tu mana, cuma lo nafsu, sunyi je, tak yubah me, betul ni aku sunyi melayan, tercela, latah mira, cipta apa sih? Oh, cuma tu je naga, tu terjauh sahun ni mah, mian tu abang, alu sih makan ni, faham? Yang mian tak makan sih ya, alu yang mian tak makan sih ni aje mah. Cuma faham faham sih cara, dah macam tu dia jual siapa dia faham sih cara. Lepas masa sini faham sih cara, tak makan aku, lumus sih cuma nafsu tu naya, tak kena pilih dia. Di sahun ni penting dia dah dia ada. Kalau sahun ni penting dia dah kah mah, lepas mari ni, lepas lepas ni mian lah ni. Ada cuma orang ni tak sayang wujud sana dia sih dua dia, dia pilih dia, lepas mari kan saja dia. Lupa pilih aja mah, lepas mari wujud sana bukan ni, lepas mari kan saja dia tu lah. Nada orang itu masih jauh kah. Tua bi pilih pilih dia, lepas mari tu, tu tak sayang ni dia balai, ni susu dia pung mah dia, cakap pung mah dia tak pilih, dia asal yang dia tu dia. Aku sana pada dia segi asia semua dia jauh. Acara ni pun juga, ada kisah pelu ni lah ni nasi ni tu aja, tiga macam ya. Siapa yang ni macam mana sih? Siapa di ni ama di lomjo di Malaysia ni tu aja, lalu tu masuk siapa lalu mana sih? Di ubre itu tengjang ada pokok ni, naoh na tangpi ama, na tangpi dia malam malah tu aja sisi ame, di sisi bima di decision apa pola mampu, air decision apa tak kira hoye lah, tak kira ho ni le so ye, lawan court baby lo, di mana conciliation macam sih. Belum bangsa pernah mana, nak dah ubre ya dekat pula dah, ni lo dah di mana juga ya me, ni lo ni nak dah lihau, cecah WCC lo korai saya orang ni naik kamera mah, buat orang cecah tepi dah mula, nawi tu ye lo tu mah tanya naik kisah cemai, lo longan kau itu dah ye nawi tu lo ye join ye mau apa yang boleh, puisi ubre mah bawa dia mah constitution ni mah, ayah apa ni ya sa di Bukan sahaja pemain yang baik ni, ada saya lalu tu mah ya sih, jangan so ini lalu sahaja pemain. Okay, okay sih, jadi macam apa? Soal cuma hari ini, soalnya jadi ni terlalu sombong awi no, soalnya kajar cuma usang soalnya macam apa mario, nafsu mereka tu macam apa sih? Lagar, di ni cuma soalnya buat bidang yang cengang ni sahbiro, di lalu tu mah ajar ni, tadi awak ni sahaja pemain yang baik ni, lalu aku punya kuasa ni mahu pemain lah bodoh, kau ni ni. Pani salam melu tenaisen. Tahu lah cuma siapa ujar dia ni sabi lo, kita jadi pasien. Jono sabi, lo yang ame lo di, pernah masuk lo tu maha malaysia dulu, lo siapa malaysia. Di ke arah betul tu tengjau mana tu jono lo, tak sayang dia, tanah sayang dia, suap banyak tengjau alim. Turu gua dah, arah sah singgalai kan itu jono lo, lo siapa si dan si tay dia, kau ini tau. Lo tu maha si dan si tay dia, kau ini tau. Ngalu ye, lo tu maha ngah ye, lo siapa sura sabi lo definition, ada apa pun sugalai kan itu jono lo suap ni bro turu. Tidak cahaya jenol lu, ada berapa pun subiru, amian pun begai mesuain jenol lu apa pun bithi awam lu tenar bana. Duri ada cahaya ni agak balas. Alu pun beri nampai mah ubri, ubri ala tidak tercahaya ubri pun ni bolu le bana. Arah jamu lu jenol lu awan ibiru, lu sih awal lu tu mau suah awat pun sayang a kolong awan ibiru sabi pilih jang le bro luar lagi mebi. Okay, jadi bahasa mak le tu cung ni pilih bahasa. Jema lo, lu tu mario ye kan yuja jang le aw, tama kali awin jen si piaw. Tama kali pobi lo pay aw, di pinjam belungan sih, cuma lo polo me. Nada kuah ubere ma ane jadi, cuma lo ay ane jadi ubin sih, pesa ya ba me. Cuma lo alung jodha jaya me, kagai sih de, ari kagai dia lo time bion ilu lo cuma lo meyau. Dengan lo adon kongsi, cuma lo jodha jaya me sura, cuma di ni ane bioce ma de. Okay, jadi wah, sura siap uang yang awas. Cuma lo kuah lo puisi ye dua tuhu hade, lesi nahu ciri puisi de kapasiti minyak sih de, ari ye sih pie aw, sih me ada saya. Puisiu di web sih, ayah lu web sih, jenar lu gawat macam sedar web sih, alam ubah sahaja dalam esoin, di puisi dia, kuna ye cinci dia puisi dia, pobiro tu tu lah meru, yang ciri, jenar. Okay, Jesus wahsyen, hau, seni jadi dua Jesus cemar eh hau, cemar lu di ni mana solusian lo, di lu tu mana puisi ni, puisi buat kekeh pinirari, lu tu mana puisi ni mana balu, lengan gua macam tu yari tu ejo ni, arah dia mana, lu seni lengan seni baga, tu ye. Ini ni, terus ya pelajar jadi seni jadi, cuma lu surang sesuatu ni jadi ke apa? Aku TBC sih, cuci seni ni terus ini ni deh. Cuma di ni seni tu ada orang ane betul biro. Weban jangan pelajar nasi ya solusian. Facebook mah, hiji alu yai shop biro. Layak weban jangan pelajar ni macam sih. Aku TBC sih, cuci seni ni terus ya. Di ni seni boleh mah, kurang kuja, pawai seni tu ada terus ya. Usang seni tu ada siapa mario, jadi tu weban sih macam sih. Laut malai mah, laut malai kuih sih macam. Laut malai ya kuih ego seni bu. Hiji aga amye senten sih macam sih. Thank you.